ဒေသကွန်ပျူအပ်တဲ့တော်လန်ပြည်သူပေါင်းတို့ခင်ဗျာအခုလိုပြည်သူ့ຫນွေဦးတော်လန်ရေးကြီး၃နှစ်ပြည့်တဲ့အချိန်မှာလူထုကိုသတင်းစကားပါခွင့်ရတာစကားပြောခွင့်ရတဲ့အတွက်ကျွန်တော်အကျေးဇူးတင်ပါတယ်ခင်ဗျာဒီတော်လန်ရေးကြီးတစ်စုံလုံးအတွက်အရေးပါလေးနက်တဲ့တော်လန်ထားတယ်ကျွန်တော်တို့ရဲ့နော်ကိုတွေအမတွေကလည်းတော်လန်ရေးကြီးရဲ့လက်ရှိအခြေအနေတွေရောက်နေတဲ့အောင်မြင်မှုတွေရှေ့စိန်ခေါ်ချက်တွေကျွန်တော်တို့မျှော်ကြီးတည်ဆောက်ခြင်းနဲ့ခေတ်တည်ကြီးပေါ့ခင်ဗျာ Federal Democracy နော်ဒါတွေကိုလည်းအများကြီးပြီးတော့သတင်းစကားတွေပါသွားကြပြီတင်ပြသွားပြီနောက်အခုရှိမှာနော်ဖတ်ကြားတင်ပြသွားတဲ့နော်ဒီထုတ်ပြန်လည်းဒီဒေါ်လာရေးကိုကျွန်တော်တို့ဒါဖျက်သန်းနေတယ်နော်ဒါဝါးဒါခင်ဟတ်တယ်လို့ကျွန်တော်အနေနဲ့ခံယူပါတယ်အဲ့တော့အခုဆိုရင်ကျွန်တော်တို့ရဲ့ပြည်သူ့ຫນွေဦးဒေါ်လာရေးကြီးကအချိန်အားဖြင့်၃နှစ်ရှိခဲ့ပြီသို့တော့ကျွန်တော်တို့မြန်မာနိုင်ငံရဲ့ဒီနိုင်ငံရဲ့ဒေါ်လာရေးကဟိုပြောပါခဲ့ဆိုရင်တော့နှစ်ပေါင်းများစွာကြာခဲ့ပါပြီဒါဒီနေ့ဟာဒါတက်တက်ဆိုင်ဆိုင်ဆိုကျွန်တော်တို့ဒါ current အမျိုးသားတွေရဲ့နော် current ဒေါ်လာရေးဆိုတဲ့နှစ်ပေါင်း85နှစ်တိုင်ခဲ့တဲ့အချိန်တိုင်ခဲ့တဲ့ကာလလည်းဖြစ်ပါတယ်နှစ်ပေါင်း85နှစ်ဆိုတာနည်းတဲ့ကာလနည်းတဲ့ဖြတ်သန်းမှုမဟုတ်ဘူးအဲ့လိုပဲကျွန်တော်တို့ကျန်တဲ့ညီကိုမောင်နှမရဲဘော်ရဲဘက်နော်တိုင်းရင်းသားကျွန်တော်တို့ညာရဲ့ဒေါ်လာရေးဆို90 260 250နော်နှစ်ပေါင်းများစွာကြာခဲ့ပါဒီနေ့ပြောရင်ဒီຫນွေဦးဒေါ်လာရေးဒီဒါမပြီးဆုံးသေးတဲ့ကျွန်တော်တို့ဒါနှစ်ပေါင်းများစွာရှေ့မှာဖြတ်သန်းခဲ့တဲ့ဒေါ်လာရေးတွေရဲ့နော်အဆက်တစ်ဆက်တည်းဖြစ်နေတဲ့ဒေါ်လာရေးတည့်ရက်လည်းဖြစ်တယ်ပေါ့ခင်ဗျာရှေ့မှာနှစ်ပေါင်းများစွာနော်ရင်းနှီးကထည့်ဝင်အထောက်ခဲ့တဲ့ဟာတွေကိုအကြောင်းပြုပြီးတော့လည်းကျွန်တော်တို့ဒီ၃နှစ်ဆိုတဲ့အချိန်တစ်ခုအတွင်းမှာဒီထိခရီးပေါက်ခဲ့တာလေဒါကြောင့်ရှေ့မှာနှစ်ပေါင်းများစွာနော်မျိုးဆက်30ဆာလောက်ထိပေါ့ဗျာနှစ်ပေါင်း80ကျော်နှစ်ပေါင်း60ကျော်ရင်းနှီးထည့်ဝင်ပေးဆက်ခဲ့တဲ့ကျွန်တော်တို့ရဲ့ရဲဘော်ရဲဘက်ကျွန်တော်တို့နော်ရှည်သွားဒေါ်လာရင်းနော်နောက်တော့မျိုးဆက်များအတိအကျကျွန်တော်ဒေတာဆန်လေးလေးနဲ့ဥညွတ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ຫນွေဦးဒေါ်လာရေးကြီးအခုလို၃နှစ်ရှိတဲ့အချိန်မှာကျွန်တော်တို့ဘာကိုကောက်ချက်ချနိုင်ပြီလဲဘာကိုပြောနိုင်ပြီလဲကျွန်တော်တို့ရဲ့လက်ခံောက်ခဲ့ပြီးပြောရတာအခုရှိပါလေဆိုတော့ဒီပွဲမှာ passive ပေါ့ဗျာဒီပြည်သူအနိုင်ယူဖို့ဆိုတာအနုအကြမ်းနည်းပဲလာလာဘယ်လိုဘူးဆိုတာကျွန်တော်တို့ဒါရဲရဲကြီးချက်ချနိုင်ပြီလို့ကျွန်တော်ပြောနိုင်ပါပြောခြင်းပွဲကကျွန်တော်တို့ဘက်ကပြည်သူဘက်ကမုတ်ချနိုင်ကိုနိုင်မဲ့ပွဲဖြစ်ဆိုတော့ကောက်ချက်ချနိုင်နေပါပြီသုံးနှစ်မှပြီးရှေ့လာမယ့်အနာဒါတော့ကျွန်တော်ရှေ့မှာเนาะအမတွေကျွန်တော်တို့တော်လာရေးเนาะဒီရှိတဲ့เนาะဆရာဆရာမပြောသွားလို့ပါပဲကျွန်တော်ရန်ပုံရန်ကုန်ပေါ့ဗျာဟာလာပုံတွင်ပြီးတော့ကျွန်တော်တို့တော်လန်တာဝန်တွေကိုထိုင်ရကြမယ့်အချိန်ဖြစ်တယ်ဆိုလေကျွန်တော်တို့ဖြစ်ပါလိမ့်ခင်ဗျအဲ့တော့ဒီလိုတောက်ဆိုတဲ့အနေအထားမှာကျွန်တော်တို့ကျင့်သုံးပါမယ့်เนาะဗာလေအင်မတန်ရှင်းလင်းခဲ့ပြီးပါလေဒါကတော့ပါလေဆိုတော့ကျွန်တော်တို့ဟုတ်လားဟာပြီးသွားလို့လည်းပြောလို့ရတယ်အခုခုနပြောခဲ့တဲ့တော်လန်အောင်ကြွပါဝင်မှုပေါ့ဗျာ total resistance ယူသွားလို့လည်းအဲ့တော့တစ်ဖက်တစ်လိုင်းဆိုလို့တိုးတက်မြင်မလာစိတ်ရေးအချိန်ကြီးရှိပါတယ်ဒါကိုရှေ့မှာကျွန်တော်တို့ရဲ့ဒါအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးကလည်းမိန့်ကျသွားပြီးဖြစ်ပါတယ်ခင်ဗျာเนาะအဲ့ကျွန်တော်တို့တစ်လိုင်းပြီးတစ်လိုင်းဆိုလို့မြင့်လာတဲ့စိတ်ရေးအချိန်စိတ်ရေးအောင်မြင်မှုများနဲ့အတူတစ်ဖက်ကလည်းလူထုရဲ့တော်လန်လိုင်းတွေပေါ့ဗျာထွေအောင်ကြွမှုတွေဒီနေရာတွေကျွန်တော်ဟန်ချက်ညီညီကျွန်တော်တို့နော်အင်သားကြိုက်ကြိုက်ကျွန်တော်တို့လာမှာလေဖြစ်တိုက်ပွဲနဲ့ဒီဘက်ကလူထုတိုက်ပင်မဒေါက်တာကြီးနှစ်ယောက်အာပြော်မြောက်ပေါင်းဆက်ပုံဖော်ပြီးတော့ပန်းတိုင်ကိုကျွန်တော်တို့ညော်ကြီးတီးဖြစ်ပါလေခင်ဗျာပြီးသူအားလုံးအားနိုင်ရေးမှာနိုင်ရာတာဝန်အသီးသီးကိုပဲအချိန်ရောက်ပြီလို့လည်းပြောချင်အဲ့တော့ဒီနေ့ဒါတက်တက်မနေ့ခင်ပါပဲကျွန်တော်တို့ဒါတော်လန်ရေးရဲ့ဥပ္ပေါ်ဗျာရှေ့ဆောင်တာဝန်ကြီးတွေကိုနော်တိုင်းရင်သားတော်လန်ရေးကျွန်တော်တို့ဒါဂျာကာလာအမျိုးသားညီညွတ်ဒါဘုံနိုင်ငံရေးယက်တီချက်ထုတ်ပြန်နိုင်ခဲ့တာကိုလည်းကျွန်တော်တို့ပြီးတာဖြစ်မှာပါဒါအင်မတန်ကောင်းတဲ့အင်မတန်မှနော်ကောင်းတဲ့အရေးတကူအကျိုးပြုတဲ့ရလဒ်တကူဖြစ်တယ်ဆိုတာကိုလည်းကျွန်တော်တို့ပြည်သူတွေ
နားလည်ကြပြီးသားဖြစ်ပါတယ်အဲ့တော့ပြင်ကပါခုเนาะတချို့တော့မလို့သူတချို့ကလည်းပြောကြတာကျွန်တော်တို့နိုင်ငံရေးအင်အားစုတွေကြားထဲမှာเนาะလက်ခံတဲ့နိုင်ငံရေးသဘောဟုဟလာเนาะဒီအာဏာရှင်ကိုတိုက်ပြီးတော့တိုက်နေတယ်သူမဟာဗျူဟာစနစ်ကြတဲ့ဒါเนาะတို့သဘောတူညီချက်တွေမရှိကြဘူးဆိုတာမျိုးတွေလည်းတချို့ရတယ်ရှိတယ်ခုတည်းနိုင်ငံတကာဆိုပြောတာမင်းတို့တော်လှန်ရေးကာလအလွန်ပါเนาะဒီကျွန်တော်ညာတွေပြစ်မယ်ဆိုတော့စိတ်ပူချက်တွေရှိကြတာဘူးအခုကျွန်တော်တို့ရရှိခဲ့တဲ့နိုင်ငံချက်တွေကဒါเนาะလုံလောက်တဲ့အဖြစ်တို့ဒါပြနိုင်ငံပြည်သားဖြစ်တယ်သူကျွန်တော်နေရှေ့မှာလည်းပဲဒီတော်လှန်ရေးအစောပိုင်းကာလကတည်းကအင်မတန်မှခိုင်မာနဲ့ကျွန်တော်တို့ Federal Union ဆိုရဲကျွန်တော်တို့ရှိပါအဓိပတိအိုးကျွန်တော်တို့အနာဂတ်မှာခေတ်သစ်စနစ်သစ်နိုင်ငံတော်အစ်စ် Federal Democracy နိုင်ငံတော်အစ်စ်တို့ခေတ်ရှိရတဲ့เนาะချင်းအင်းเนาะကျွန်တော်တို့ဒါပါဝင်ဖော်ပြတာထမ်းဒီနေ့ဒါကြောင့်ကျွန်တော်တို့ယခုရရှိခဲ့နိုင်ငံရေးရည်တည်ချက်သဘောထားတွေကျွန်တော်ဖက်ဒရယ်သဘောတူပြဋ္ဌာန်းချက်တွေနဲ့အတူကျွန်တော်တို့ဒီဒေါ်လာခရီးเนาะအတိုင်းဆိုရင်ကျွန်တော်တို့သိကြတယ်เนาะနိုင်ငံတော့မဝေးတော့ဘူးဆိုတာကိုဒီပြောချင်ပါတယ်ခင်ဗျာအခုဒေါ်လာရေးသုံးနှစ်ကာလအလွန်မှာတင်ပြခဲ့ကြတယ်လို့ပဲရန်သူကတော့ရဲ့ကြာရှုံးတာရှင်းရှင်းလင်းလင်းပါတယ်ဒီချိန်မှာကျွန်တော်တို့တော်ဘာတွေအားဆိုင်ကြမလဲဘာတွေအားဖြည့်ကြမလဲကျွန်တော်တို့လူထုဒါလေးနဲ့ပတ်သက်ပြီးတော့လေကျွန်တော်အနေနဲ့ကျွန်တော်ပြင်ပြလုပ်ပါတယ်ခင်ဗျအဲ့တော့မှာဟဲ့လားနော်စကားဒါတော့ပါလေဆိုတော့တိဆောင်ရင်တိုက်ဆိုပြီးတော့ကျွန်တော်တို့ပြောကြအဲ့တော့ရှင်းပါတယ်ကျွန်တော်တို့ရဲ့ရန်သူဒါစစ်အာနော်အခုအကြမ်းဖက်အာဏာရှင်စနစ်နော်ဒီအာဏာစစ်ဘျူရိုကရေစီရန်နေရနော်မဟာဒါတွေကိုကျွန်တော်တို့တိုက်နေရတာပေါ့ဗျာ။ဒါတွေကိုပြီးတဲ့ဒီတိုက်မှာတစ်ဖက်ကကျွန်တော်တို့ပါအဲ့တော့ရှေ့မှာကျွန်တော်ပြောခဲ့တဲ့ဒီဒေါ်လာရေးတည်နော်မင်းပြောင်းမင်းလွဲအာနာရေးခစ်ပြောင်းစနစ်ပြောင်းဒေါ်လာပြောင်းစနစ်ပြောင်းဆိုတဲ့နေရာမှာအတွေးခေါ်ဒေါ်လာရေးအဲ့တော့ကျွန်တော်တို့အတွေးခေါ်ပိုင်းအရာမှန်ကန်တဲ့လေးနဲ့ခိုင်ပါတဲ့အတွေးခေါ်တွေကျွန်တော်တို့ခံယူချက်တွေကိုလည်းတိဆောက်အောင်မှာဖြစ်ပါတယ်ခင်ဗျ။နောက်တစ်ခုကျွန်တော်တို့အခုဒေါ်လာရေးဘက်ကမိမိဘက်ကအားတာလာဒီမှာစုံမိုးထိန်းချုပ်နေပြီဒါပြရှိလာပြီပေါ့ရခင်ကကြေးလက်မှတည်ရောက်လာအဲ့တော့ကျွန်တော်စုံမိုးလာတဲ့နေရာတွေမှာအုတ်ချုံရည်ရန်နေရာတည်ဆောက်ရတဲ့ကဏ္ဍတွေတရားဥပဒေစိုးပိုးရေးလုပ်ငန်းတွေလို့ဝန်ဆောင်မှုရန်နေရာတွေကျွန်တော်တို့လိုအပ်လာနော်တည်ဆောက်အောင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ပြည်ဂျုံရေးရန်နေရာမှုရန်နေရာပညာရေးကျန်းမာရေးတရားဥပဒေစိုးမိုးအုတ်ချုံရည်ရန်နေရာတွေကျွန်တော်တို့ဒါတွေကိုကျွန်တော်တို့နဲ့လည်းအဆက်တလို့တကယ်ပြည်သူလူထုနဲ့လည်းမဆန့်ကျင်နဲ့မကင်းကွာတဲ့ပုံပြလို့ကောင်းကောင်းကြီးနာနာကြီးတိဆောက်ရမယ့်အချိန်လိုလာပြီလို့ကျွန်တော်တို့အနေနဲ့ရှုမြင်ပါအခုကတော့ကျွန်တော်တို့တော်လန်ရေးအင်အားစုကျွန်တော်တို့ဒါသူတစ်ဖြစ်ဟာကျွန်တော်တို့ဂျာကာလာအမျိုးသားညီညွတ်ရေးအစိုးရမှာဒါကျွန်တော်တို့ဟာပြည်သူ့ကာကွယ်ရေးတပ်မတော်ရှိတယ်ဒီတပ်မတော်မှာဟာလားနော်တိုင်းရင်းတပ်ဖွဲ့တွေနဲ့အတူကျွန်တော်တို့ပြည်သူ့စစ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖဆိုတဲ့အဖွဲ့အစည်းတွေရှိတယ်ကျန်တဲ့ကျွန်တော်တို့ဒီလိုပဲဝိုင်းရင်တော်လန်ရေးအဖွဲ့အစည်းကြီးတွေတိုင်းရင်းသားတော်လန်ရေးအဖွဲ့ကြီးမှာလည်းဒီတို့တက်မတော်ကြီးရှိကြအဲ့တော့အထူးသဖြင့်ဒါနှစ်နှစ်ခွဲသား PDF တက်မတော်ဒီကာကွယ်ရေးအဖွဲ့အစည်းတွေပတ်သက်ရင်လည်းကျွန်တော်တို့ဒီထက်တက်ပုံကြအောင်ဟဲ့လားစစ်ပုံကြအောင်ပေါ့ဗျာကျွန်တော်တော်လန်ကြီးသူပြီးခုခံစစ်ကဏ္ဍကအဖွဲ့အစည်းအားလုံးကလည်းကျွန်တော်တို့စနစ်ကြဒီတက်ပုံကြတဲ့နော်စစ်ပုံကြတဲ့တက်မတော်တည်းရဲ့နော်တိုက်စစ်စည်းကမ်းပြေဝကောင်းမွန်တဲ့နော်လက်နက်ကင်တီဆော့ဖို့လည်းအင်မတန်မှအရေးကြီးပါတယ်ခင်ဗျကျွန်တော်တို့ဒါစကြရတဲ့တောက်လျှောက်ပြောခဲ့ရတဲ့ COC နှစ်ရက်ပေါ့ဗျာအမိန်ခိုင်မာအားကောင်းတောင်းတင်းမှုနော်ကျင့်ဝတ်စည်းကမ်းပေါ့အဲ့တော့စစ်သားစည်းကမ်းရှိရတယ်စစ်တီတော်ကျင့်ဝတ်စည်းကမ်းတော်လန်ရေးသမားမှာလည်းတော်လန်ရေးကျင့်ဝတ်စည်းကမ်းတွေရှိကြအဖွဲ့စည်းတိုင်းမှာကျင့်ဝတ်စည်းကမ်းတွေရှိကြပါတယ်ခင်ဗျကိုတော့ကွန်တက်ပေါ့ဗျာဒါတော့ဒါကြောင့်ကျွန်တော်တို့အမိန်ပေးကိုကဲမှုစနစ် Chain of Command COC နဲ့ကျင့်ဝတ်စည်းကမ်းကိုတော့ကွန်တက်ဆိုတဲ့ COC ဒီ COC နှစ်ရက်ခိုင်မာအောင်ကောင်းမွန်အောင်เนาะထိရောက်အောင်မှန်ကန်အောင်ကျွန်တော်တို့တည်ဆောက်ကြမှုအခြေမြေတရောက်ပါပြီအဲ့တော့ကျွန်တော်တို့ကိုယ့်ရဲ့တော်လန်ရင်းအင်အားစုတွေနဲ့ကိုယ့်ရဲ့ရန်တရားတွေကိုယ့်ရဲ့အဖွဲ့အစည်းတွေကိုခိုင်မာတောင်းတင်းမှန်ကန်အောင်တည်ဆောက်ချင်းတည်လဲပဲရန်သူကိုတော်လန်တကယ်တို့ရန်သူကိုတိုက်တကယ်တို့အရေးပါတဲ့ထိရောက်တဲ့လိုအပ်တဲ့အခြေရောက်လာပြီလို့လည်းပြောချင်ပါတယ်အဲ့တော့တော်လန်ရင်းရဲ့အသက်တော်လန်ရင်းရဲ့အဆုံးအဖြတ်ကျွန်တော်တို့အားလုံးလေးလေးနက်နက်ခံယူတဲ့ပြည်သူပါပဲ
ပြည်သူလူထုထောက်ခံနေဖို့လိုတယ်ပြည်သူလူထုလက်တွေပါဝင်ပူးပေါင်းဖို့လိုဒါကြောင့်ကျွန်တော်တော်လှန်ရေးအင်အားစုအသီးသီးကနော်ပြည်သူနဲ့မကင်းကွာပဲနော်နေဖို့လိုတယ်ဆိုတာလည်းအင်မတန်တော်လှန်ရေးအင်အားစုအားလုံးရဲ့တခုတည်းသောအာသာချက်အဓိကအရေးအကြီးဆုံးအာသာချက်ကပြည်သူလူထုပဲဖြစ်ပါရန်သူရဲ့အဓိကအားနည်းချက်ကလည်းဒီပြည်သူလူထုရဲ့နော်ဆက်စုပ်ယုံရှာမုန်တီးမှုစန့်ကျင်မှုကိုပဲရနေတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့လည်းကိုယ့်ရဲ့အာသာချက်ဖြစ်တဲ့မှုပြည်သူလူပွားဖို့ကျွန်တော်တို့မဆုံးရှုံးဖို့เนาะအားရော့မသွားဘူးအင်မတန်မှအရေးကြီးတယ်ဆိုတာလေကျွန်တော်အနေနဲ့ဒီနေရာကနေဒါကျွန်တော်တို့ပြည်သူအားလုံးကိုရောတော်လှန်ရေးအင်အားစုအသီးသီးကိုကျွန်တော်အလေးနဲ့ဒါတင်ပြလိုပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ပြည်သူတွေအနေနဲ့ဆိုခုတော်လှန်ခရီးက3နှစ်လောက်ရှိလာတဲ့အခါမှာเนาะအကြောင်းအကြောင်းကြောင်းဖို့เนาะကျွန်တော်တို့เนาะဒီတော်လှန်ရေးနဲ့နည်းနည်းလေးကင်းကွာသွားတာမျိုးနည်းနည်းလေးဝေးသွားတာမျိုးလေရှိကောင်းရှိနိုင်ပါဇာဝင်နေရေးခက်ခဲလူမှုစီဝါအကျက်တဲစသဖြင့်အဲ့တော့ဒါနဲ့ပတ်သက်ကပြောချင်တာဒီတော်လန်ကြီးဒီပြည်သူတော်လန်ကြီးဖြစ်ပါဘာလို့ပြည်သူကွာငါအနေနဲ့ကွာဒီတော်လန်ကြီးကိုထောက်ခံပါတယ်ကွာဆိုတာတက်ပို့တဲ့လက်တွေ့ပူပေါင်းပါဝင်မှုတွေနဲ့တက်တည်ပြရမယ့်အချိန်အလုတ်လုတ်ပြရမယ့်အချိန်ရောက်နေပြီလို့ကျွန်တော်တင်ပြလိုပါတယ်ခင်ဗျအရင်နည်းတွေအဆုံးရှုံးပါတယ်ကျွန်တော်တို့ကကျွန်တော်တို့တော်ဝင်ကြီးကျွန်တော်တို့မျက်မြင်ကိုယ်တွေ့အညာเนาะကျွန်တော်တို့ရဲ့ဟာကရင်နီကရင်ချင်းစတဲ့တနိုင်ငံလုံးပါပဲလीเนาะနေရာတည်ကျွန်တော်တို့အရင်နည်းတွေအင်မတန်ကြီးပါတယ်အညာတခွင်ဟိုနော်ပြပုံအတိပေါ့ဗျာသို့သောကျွန်တော်တို့ခုနကကျွန်တော်တို့အညာကပြည်သူတွေရဲ့စကားနဲ့ပဲပြန်တော့ရမယ်ကျွန်တော်တို့မိကြီးကြံရင်ရပြီငါတို့ဒီပြပုံကနေတိုင်းပြည်အစ်စ်ဂျွာအစ်စ်မြို့အစ်စ်ပြန်တည်ရမယ်ဆိုတော့ခံယူချက်တွေနဲ့ကျွန်တော်တို့ဒါဆက်ပြီးတော့ဟေးကျွန်တော်တို့ရဲ့ဒီနိုင်ငံနှစ်ပေါင်းဖြစ်တဲ့ဒီအာဏာရှင်စနစ်နဲ့နော်ကျွန်တော်တို့ဒီ Federal Democracy မတည်ဆောက်နိုင်တဲ့၍ကျွန်တော်တို့ဒီအစိုးကျတန်လျာထဲမှာပဲတဝဲလေလေဖြစ်နေဦးမယ်ကျွန်တော်တို့လူချင်းနဲ့ငင်းရဲနဲ့ตายရတဲ့ဒန်းတူညီမြဖြစ်တဲ့မေပျော်တဲ့လူအဖွဲ့စည်းတရက်နိုင်ငံတော်တရက်ကိုဘယ်တော့မှတိစောက်နိုင်မှာမဟုတ်ဘူးဒါကြောင့်ကျွန်တော်တို့နော်ခစ်တဲ့စနစ်တဲ့နိုင်ငံအစ်တစ်ခုကိုတိစောက်နိုင်ဖို့အတွက်ဒီတပွဲကိုတော့ဖြစ်ပြအဆုံးသက်တိုက်ပွဲဖြစ်ကျွန်တော်တို့နော်နားလေခံယူပြီးတော့ဆက်လက်ပြီးတော့ခြေတက်ကြဖို့ဖြစ်ပါတယ်အစွမ်းကိုတိုးမြင့်ကျွန်တော်တို့နော်တော်လန်တာဝန်နိုင်ငံဝင်တွေကိုထိုင်ဝဲကြဖို့လည်းဖြစ်ပါတယ်ခင်ဗျဒါလေးကိုလည်းဒီနေရာကနေဒါလေးလေးနဲ့တိုက်တွန်းပါတယ်ကျွန်တော်တို့ပြောတဲ့နော်ဘက်ကုံလို့ရမယ်အခြေဖြစ်တယ်ရန်သူရဲ့အမြင်ဘုရားတိတာထင်ရှားနေပါပြီဒီအခြေအနေကိုကျွန်တော်တို့ခုနပြောလို့တန်ပူခတ်နာနာရရမယ်အခြေအနေနဲ့ရှုမြင်တယ်ကျွန်တော်တို့ပြည်သူတွေအများကြီးရှိပါတယ်ခုနကျွန်တော်ပြောပြီးပြီခိုင်တက်ပွဲလူလှုပ်ရှားမှုတွေဒါကျွန်တော်တို့အင်မတန်မှနော် CDN လှုပ်ရှားမှုအင်မတန်အရေးကြီးတယ်ကျွန်တော်တို့ debate တွေကျွန်တော်တို့ဒါစိတ်သက်စိတ်နဲ့သာနိုင်ငံတကာတန်တမာရေးရအာဘန္နာကြီးစမြတ်တိုက်ပွဲမျက်နှာစာအသီးသီးမှာကျွန်တော်တို့လူလူကအစွမ်းကုန်ပါဝင်ကြပြီးကုန်ရန်ကုန်ဒါကျွန်တော်တို့တွဲကြဖို့ဖြစ်တယ်ပေါ့ဗျာဒီအတွက်ဆိုရင်ဒါအခုအနည်းဆုံးဒါပြောရမယ်ဆိုရင်မနေ့ဖြန်ဖေဖော်ဝါရီတရက်နေ့ပြည်သူ့ຫນွေဥတော်လည်ကြီး၃နှစ်ပြည့်တဲ့အချိန်မှာလဲဒါ၃နှစ်ပြည့်နော်လူလူတိုက်ပွဲခေါ်ဆောင်ရေးတရက်ရှိတယ်ဒါကျွန်တော်တို့ပြည်သူအပေါင်းလည်းသိရှိထားပြီးနော်ပြည်သူအများစုပါဝင်တိုက်ပွဲနည်းနာကြီးလေအောင်မြင်ခဲ့တယ်ရန်သူစစ်အုပ်တိုက်ပွဲနည်းနာကြီးဖြစ်တယ်ဟောအပြင်းမထွက်အတန်တိတ်တပိတ် silence right အဲ့တော့ silence right ဒီမစိမ့်ကြပါဘူးခင်ဗျရှေ့မှာအောင်မြင်တကဘာလုံးကတော့အင်တန်မှာအံ့ဩရကျွန်တော်တို့မြန်မာပြည်သူတွေရဲ့ကျွန်တော်တို့စူးစီးညီညွတ်မှုဇွဲတက်တိနဲ့နော်လေးစားအံ့ဩရတဲ့နော်တိုက်ပွဲအဲ့ပြန်မှာကျွန်တော်တို့ဒါမနေ့10နာရီကနေညနေနော်၄နာရီအထိကျွန်တော်တို့အပြင်းမထွက်အတန်တဲသပိတ်ကြီးကိုကျွန်တော်တို့အောင်မြင်အောင်ဆင်နွှဲကြမယ်နော်အဲ့တော့အတိတ်တည်းအပြင်းနဲ့ညံပါပါနဲ့ဆင်နွှဲကြကျွန်တော်တို့သိနော်အဲ့တော့စစ်ကောင်စီကဘယ်ခြေလှမ်းပြနေတယ်ဆိုတော့ကျွန်တော်တို့ပြည်သူတွေကိုယ်အိမ်မှာပဲနေမယ်ကိုယ်ဈေးဆိုင်ထဲမှာနေပိတ်ဖို့ပြောနေတာမဟုတ်ဘူးဈေးတွေပိတ်ဖို့ပြောနေတာဒီမှာကိုယ်ဆိုင်မှာကိုယ်အမိုးကအောက်မှာကိုယ်အဲ့အချိန်တတ်မှတ်အချိန်အတွင်းမှာအပြင်းမထွက်ကြဘူးဒါဆိုင်ကဆိုရကြီးကိုဆင်နွှဲကြမယ်နောက်တစ်ခုကျွန်တော်တို့နော်လူလူတရေလုံးပေါဝင်နိုင်တဲ့တိုက်ပွဲကြီးနာကြီးတခုကျွန်တော်နှုတ်တော်ထားတာရှိပါတယ်ဒါလှုပ်ရှားမှုပိုက်ကံပိတ်ကျွန်တော်တို့ပြည်သူတွေမစိမ့်ပါဘူးခင်ဗျကျွန်တော်ရှင်းအောင်အောင်ခွန်ရှူဝါယောင်ဒေါ်လာရင်မတိုင်မင်းနှွဲစင်ခဲ့တဲ့တိုက်ပွဲကြီးနာကြီးတခုပါအခုလိုပေါ့အဖြူအောင်အင်ကြီးအဖြူအောင်ဝေစာအဖြူအောင်လက်ပတ်အဖြူအောင်ဖဲကျိုးအဖြူအောင်ခေါင်းစည်းစတဲ့အသုံးဆောင်တွေညီညာစွာဝတ်ဆင်ကြတာဖြစ်ပါတော့ဒီအဖြူအောင်လှုပ်ရှားမှုကိုအလုံးအကျဉ်းကြီးကျွန်တော်တို့ပေါ်ဆောင်ကြဖို့ကျွန်တော်တို့ miss ပဲဖြစ်ပါတယ်ခင်ဗျအဲ့တော့
မှုကြီးတွေကနေဘာကိုဥတည်ရေးလဲဘာသတင်းစကားပါလဲဆိုတာအဓိကအရေးအင်မတန်ကြီးတဲ့သတင်းစကား၃ခုကျွန်တော်တို့ဒါတောင်းဆိုလိုက်တာဖြစ်ပါတယ်နံပါတ်၁ကတော့ဗျာအခုချိန်မှာအင်မတန်မှအရေးကြီးတဲ့နော်စစ်အုပ်စုကကျွန်တော်တို့ပြည်သူတရလုံးကိုအနိုင်ကျင့်ပိုကျနော်ဒီပေါ့ဗျာအဲ့တော့ဒီလောက်ပဲစီစစ်အုပ်စုတွေရောက်အောင်ရောက်နိုင်ငံတကာနိုင်ငံတွေနော်တည်ယူဒီဒီအားလုံးကိုကျွန်တော်တို့မြန်မာပြည်နော်လေးလေးနဲ့တောင်းဆိုတယ်ဒီအင်းစီရောင်းချတည်ယူပြည်တယ်ရကြဖို့ဒါကိုကျွန်တော်စဉ်ဆက်မပြတ်ပုံစံမျိုးစုံနဲ့တောင်းဆိုမယ်ဒီအဖြစ်ဒီသတင်းစကားကိုကျွန်တော်တို့လေးလေးနဲ့ပါတယ်ခင်ဗျာဒုတိယသတင်းစကားခုဆိုရင်ဗျာနော်ဒီနိုင်ငံခြားငွေပေါ့ဒေါ်လာငွေအသေးအတန်လိုအပ်နေတဲ့အကြမ်းဖက်စစ်တပ်ကဒါအားလုံးသိကြပါတယ်နိုင်ငံတကာရောက်မြန်မာနိုင်ငံသားတွေစီကနော်လက်ဘင်းညှစ်ပြီးတော့ဂုတ်သွေးဆုပ်ပြီးတော့ဒီဆုံးအခွန်တွေတောင်းဆိုနေအားဓမ္မဒါတွေကိုကျွန်တော်တို့ပြည်သူအားလုံးကစူးစိညညွတ်စွာနဲ့လုံးဝမပေးကြဘူးဒီဆုံးအခွန်တွေမပေးကြဘူးကျွန်တော်တို့ဒါအားလုံးစူးစိညညွတ်စွာနဲ့တောင်းဆိုတယ်ဗျာလှုပ်ရှားကြဒါကိုလည်းကျွန်တော်တို့ဒီအဖြေအောင်လှုပ်ရှားမှုကြီးပိုက်ကံပေးရနေဒီစကားပါပါတတိယအချက်ဒါလည်းအင်မတန်မှအရေးကြီးပါတယ်အခုဆိုရင်ဒါမြေပြင်မှာဟာလာဒီဖက်စစ်တပ်ရဲ့ထိုးကြွေခံအစရေကံဖြစ်နေပြီဆိုတဲ့เนาะမြေပြင်ကတမှုတသားတွေအများကြီးရှိပါဒီတမှုတသားတွေအနေနဲ့အမြန်ဆုံးပြည်သူရင်ဝင်ခိုးလုံရဖို့အလံဖြူထောင်ကြဖို့ပြည်သူနဲ့ပူးပေါင်းကြဖို့လေကျွန်တော်တို့ဒါမြန်မာပြည်သူတရေလုံးတော်လံပြည်သူတရေလုံးကဒီကနေဒီလေးနဲ့တိုက်တွန်းပါတယ်ဖက်စစ်ပြည်သူရင်ဝင်ခိုးလုံကြပါเนาะကိုမိသားစုအနာဂတ်အတွက်เนาะကြောင်းတဲ့ရည်တည်ကြဖို့လေကျွန်တော်တို့ဒီအဖြူအမြင်ကနေပြီးတော့ကျွန်တော်တို့လူလူကကလေးလေးနဲ့ပါလိုက်ပါလိမ့်ခင်ဗျာကျွန်တော်ရဲ့တင်ပြမှုလေးကိုဒီမှာအဆုံးသတ်ချင်ပါတယ်အဲ့တော့ပြည်သူဒီကျွန်တော်တို့ဒေါ်လန်ပြည်သူအားလုံးเนาะအချိန်တိုးမြင့်ပြီးတော့ထောက်ဆောင်ကြကျွန်တော်တို့တက်ဆောင်မယ်အချိန်ဖြစ်တယ်အမြတ်ကြီးမဲ့ပွဲကျွန်တော်ဒီကျွန်တော်တို့ညီတွေညီမတွေတောင်ရင်နေပြောတဲ့နိုင်ငံဖွဲ့စည်းတစ်ခုဒန်းလူရင်ပြေးွားတဲ့နိုင်ငံအသစ်တစ်ခုအတွက်ကျွန်တော်တို့အောင်ပါဖက်ဒရယ်ဒီမိုကရေစီပြည်တော်စုကိုကျွန်တော်တို့တက်ခင်မှာရလာတဲ့အကောင်းဆုံးအခွင့်အရေးကြီးကိုကျွန်တော်တို့ဆုံးရှုံးမခံဘဲနဲ့ကျွန်တော်တို့အကြပါစို့လို့တတွန်းလို့ဆိုလိုက်ပါတယ်အာနာရှင်စနစ်ဟူသည်မြတ်မုတ်ချကြာရှုံးရမည်ဖက်ဒရယ်ဒီမိုကရေစီချကြီးဆောင်နိုင်ရမည်အရေးတော်ပုံအောင်ရမည်